္ဂလာပါရှင်တမီယိုကတော့ Academy Federal School ဘက်1 Grade 3 Room 4မှာပညာသင်ယူနေရဲ့ကျောင်းသားကျောင်းသူပဲဖြစ်ပါရဲ့ရှင်အခုကတော့တတိယလူမှုရေးဖတ်စာအုပ်ထဲမှာပါတဲ့အခန်းတင်ညောင်တုံးမြို့အကြောင်းကိုပြောပြမှာဖြစ်ပါရဲ့ရှင်တမီယိုအဖွဲ့ထဲမှာပါဝင်သောအဖွဲ့ဝင်တွေကတော့2942 2999 3046 3052 1042 241တို့ဖြစ်ပါတယ်ရှင်ညောင်နှမျိုးကတော့ဧရာဝတီတိုင်းဒေသကြီးအတွင်းမှာတည်ရှိတဲ့မြို့ဝကျွတ်မြို့တမျိုးဖြစ်ပါတယ်ရှင်ဧရာဝတီမြို့နဲ့ပတ်လိုက်မြို့တို့ရှိပြီးငုံများတဲ့ဒေသဖြစ်တဲ့အတွက်ရေကြီးရေလျာလေးရှိပါတယ်ဒါကြောင့်မြို့ကိုရေကားတွေနဲ့ခရင်ထားရပါတယ်ရှင်မင်းရဲ့ဆောင်ရည်ဒီချိန်လေးမှာတော့ညရောင်းနေတော့တဲ့အတွက်ငုံအနေနဲ့အနှစ်ထွေးတည်ရန်ခဲ့ပြီးမင်းတို့ကျုံတွေတောင်းပြီးပေါ်လာပါလေရဲ့အဲ့ဒါဒီဟာစိုက်ပျိုးရေးအတွက်မျိုးစာအလုံးကောင်းပါလေရှင်ညောင်တော်မျိုးမှနေတဲ့လူတွေကအဲ့ဒီမျိုးကိုစိုက်ပျိုးရေးနဲ့တောင်းရင်အတွက်အတော်ပြပါလေရှင်ခရီးတဲ့နေ့ကောင်စီတဲ့ဘုဆောင်ရဲ့အတွက်လည်းရလခရီးအဖြစ်အတော်ပြပါလေရှင်အင်းအောင်စုပေါင်း9000ကျော်ရှိပြီးနေထိုင်သူဦးရေ2000ကျော်ရှိပါရဲ့ရှင်။ဗမာလူမျိုး၊ကရင်လူမျိုးနဲ့အခြားလူမျိုးတွေနေထိုင်ရပါတယ်ရှင်။ပန်းလာညီကန်တစ်လျှောက်ဟာမျိုးရဲ့အချက်အကျတဲ့နေရာဖြစ်တဲ့အတွက်အခြားနေရာတွေထက်လူနည်းပုံရပါတယ်ရှင်။ညောင်တော်မျိုးမှာဖျားစီတီတွေနဲ့ဖတာကြီးဆိုင်ရာအဆောက်အအုံတွေများပြားရှိပြီးဘုဒ္ဓဘာသာနဲ့အခြားဘာသာကိုကိုယ်တူတည်နေထိုင်ကြပါလေရှင်။ညောင်တော်မျိုးအနီမှာမြစ်တွေနဲ့ငါးမွေးမြူရီကန်တွေရှိတဲ့အတွက်ငါဇုံမွေးမြူရီလုံးနဲ့ကပင်းချောက်လုံးနဲ့လုတ်ကိုက်ဝေးလုတ်ကိုက်ကြပါလေရှင်။ငါကန်အနီတဝိုင်မှာငါပြောပင်တွေတွေ့ရပြီးညောင်တော်မျိုးရဲ့ထင်ရှားတဲ့ငါပြောကြလုံးနဲ့လည်းရှိပါလေရှင်။ငါပြောကြလုံးနဲ့ဖြင့်ဘဲကြလုံးနဲ့ကျိုးကြီးလုံးနဲ့အုတ်တဲရောက်ရောက်ဝဲရီလုံးနဲ့ဒီဝါရောက်ဝဲရီလုံးနဲ့ဆက်ဆက်လုံးနဲ့တစ်ဆက်လုံးနဲ့ဖွဲယုံလုံးနဲ့စတဲ့လုပ်ငန်းတွေကိုလောက်ကန်ကြပါလေရှင်။မြို့ပေါင်းဝင်းကျင်မှာရှိတဲ့လေကွင်းတွေမှာတော့စပါးကိုအဓိကဆိုင်ပြုရပါလေရှင်။ဟင်းနေဟင်းရဲ့ဆိုင်ရှင်တွေမှာတော့အရာတီတီမှန်တွေဆိုင်ပြုကြပြီးရန်ကုန်မြို့ကိုနေခြင်းအရာတည်ပို့ကြပါလေရှင်။ရန်ကုန်ဘက်တဲ့ဝေးပြေကားလာမှရရှိတဲ့အတွက်ရန်ကုန်တိုင်းဒေသကြီးနဲ့အရာဝတီတိုင်းအတွင်းကြီးမှရှိတဲ့မြို့တွေစီအလွယ်တကူကနိုင်နေပါသည်။ညောင်လုံးမြို့အနီးမှာအနေနဲ့ရရကလူတွေလာရောက်အပန်းဖြေရတဲ့ရောင်ချောင်းတားရဲ့ဒီလာအပန်းဖြေဇူးစိတ်ရှိပါလေရှင်။ပန်းဖြေဇူးစိတ်ရှိတဲ့အတွက်ဒေတာအတွင်းနဲ့ဒေတာဝင်ကြီးရှိလူတွေကိုလုကရရှိစေပါလေရှင်။သမီးကတော့ဆက်လက်ပြီးညောင်တုံးမြို့ရဲ့လူသိများရဲ့နေရာတွေကိုပြောပြအောင်မှာဖြစ်ပါတယ်ရှင်။ညောင်တုံးမြို့ရဲ့အရှိတောင်ဘက်မှာမူဟုတ်စီတီရှိပါတယ်ရှင်။ထိုစီတီတော်ရဲ့ဘုရားပွဲတော်ကိုတပေါင်းလမ်းမှာနှင့်စင်ကျင်းပလေးရှိပါတယ်ရှင်။ညောင်တုံးမြို့မှာအခြားထင်ရှားတဲ့ဖျားများနဲ့ဇေဒီများလည်းရှိပါတယ်ရှင်။ညောင်တုံးမြို့ရဲ့မြောက်ဘက်ပိုင်းကတော့အင်ဂျီထူးထူးလေးနေရာဖြစ်ပါရဲ့ရှင်။ဒီနေရာမှာဈေးစာတင်ကျောင်းဈေးရုံအုပ်ချုပ်ရေးမှုရုံမိသက်ရဲစခန်းတရားရုံဘဏ်စတိုးဆိုင်များနဲ့အစိုးရရုံများလည်းရှိပါရဲ့ရှင်။ညောင်တုံးမြို့ရဲ့မြောက်ဘက်ပိုင်းမှာရှိတဲ့ပန်းလာညက်ကအနီးမှာမြို့မကြီးရှိပါရဲ့ရှင်။ပန်းလာညက်ကိုအသုံးပြုပြီးညောင်တုံးမြို့အနီးကဝန်ကြီးထွက်ကုန်ပစ္စည်းများကိုမြို့မကြီးကိုတင်ပို့ရောင်းချကြပါရဲ့ရှင်။ညောင်တုံးမြို့အနီးမှာတော့မြညာရှိပါတဲ့မိုးရင်းကာလမှာတော့နေ့စဉ်ရေကြီးရေလျှော်လေးရှိပါတယ်ရှင်။နေရာဒီနဲ့ဆောင်းရာဒီချိန်နေမှာတော့မြေကြီးကျော်နေသွားပါတယ်ရှင်။ညောင်တုံးမြို့နောက်ဖက်မိကန်းပေးမှာတော့မင်းနူကျွန်းနဲ့တောင်မြဖြစ်ပေါ်လာပါတယ်ရှင်။မင်းနူကျွန်းနဲ့တောင်မြဘောကိုဖြည်းဖြည်းချင်းရအမျိုးမျိုးကိုဆက်ပြုကြပါတယ်ရှင်။ညောင်တုံးမြို့ရဲ့အနောက်မြောက်ဘက်မှာတော့ဗ
Nong chang da, yang gen da, a pan di yi jo se, di shi ba de shi. Si zai miya, a pan pi na yu du miya ne, si ga de niya de wu pi ba de shi. Mu ya di ga la ma ro, ni yi miya, ni de la ba de shi. E di miya go, yi miya, pong lan do ba de shi. Wo zi li ye, a nang miya pa ma ro, a wi bi ga ge, shi ba de shi.အဲ့ဒီကားကြီးကလည်းရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးအတွင်းရှိမြို့များကိုအလဲတကူသွားလာနိုင်ပါတယ်ရှင်။တမီးတို့ပြောတင်တဲ့ညောင်တော်မြို့အကြောင်းကတော့ဒါတော့ပါပဲရှင်။ဗီဒီယိုလေးကိုအစဆုံးကြည့်ပေးတဲ့ကျေးဇူးများတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။